ယေရှုဖျားရဲ့နာမတော်မြတ်နဲ့မင်္ဂလာပါလို့ကျွန်တော်အနေနဲ့ဥစွာပထမနှုတ်ခွန်းဆက်တာပါတယ်။ဒီနေ့ဖဖျားသခင်ပြင်ဆင်ပြီးတဲ့နှစ်တစ်အချိန်အခါသမယလည်းဖြစ်ပါတယ်။ကျွန်ဇန်နဝါရီလ4ရက်နေ့ဖြစ်ပါတယ်နော်။ဒီမြန်မာပြည်အတွက်ကယနေ့ရွတ်လပ်ရေးနေ့ပေါ့နော်။ကျွန်တော်တို့တယောက်ချင်းစီတိုင်းရွတ်လပ်မှုရဲ့ရတာကိုခံစားနိုင်ကြပါစေလို့ကျွန်တော်အနေနဲ့လည်းဒါဆူတောင်းမြတ်တာပို့တာအပ်ပါတယ်။ယနေ့ကျွန်တော်တို့နော်ချုပ်တီးတဲ့အရာတွေပါတယ်ရှိလေ။နော်။ညဝိညာဉ်ရမှာချုပ်နှောင်နေတဲ့အရာတွေပါတယ်ရှိသည်လေ။ယနေ့ကျွန်တော်တို့တစ်တဖန်စဉ်းစားဖို့လိုပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီနော်လောကကြီးရမှာကျွန်တော်မိသားစုအတွင်းမှာနော်စသဖြင့်ပေါ့မျိုးမျိုးပေါ့နော်ကျွန်တော်တို့ချုပ်တီးပြီးတော့ခက်ခဲတဲ့အရာတွေပါတယ်လေ။နော်ဒီနေ့ကြောဆင်းခြင်းစီလိုပါတယ်။ဘာကြောင့်ဆိုယနေ့ကဆိုတော့နော်လွတ်လပ်ရေးနေ့နော်ဇန်နဝါရီ4ရက်နေ့နော်အဲလွတ်လပ်ရေးနေ့ဆိုတော့ကျွန်တော်ဒီနေ့လွတ်လွတ်လပ်လပ်နဲ့ပို့ပပနဲ့ဒီနေ့ကျွန်တော်ဘုရားကြီးကိုဖြတ်သန်းကြရအောင်နော်ဆိုလိုတာကယနေ့ကျွန်တော်တို့ဘလောက်ပဲလွတ်လွတ်လပ်လပ်နဲ့ပို့ပပနဲ့ဖြတ်သန်းမယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ပါစေ။သခင်ယေရှုခရစ်တော်ဖျားမရှိတော့ကျွန်တော်တို့ဘုရားကြီးကလွတ်လပ်ပို့ပါစွာနဲ့ဖြတ်သန်းနိုင်ဖို့ကမလွယ်ပါဘူးနော်ဒါအရှိတရားမှန်တရားဖြစ်ပါတယ်ဆိုတော့ယနေ့ကျွန်တော်တို့နှစ်သက်မှာလေအဖဖျားသခင်နဲ့ဖြတ်သန်းမှုဆိုတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့ယနေ့အနာဂတ်သို့မဟုတ်မနေ့ဖြန်ဆိုတဲ့အကြောင်းအရာနဲ့ကျွန်တော်ဝင်ခဲ့မှာဖြစ်ပါတယ်နော်ကျွန်တော်တို့ရအနာဂတ်သို့မဟုတ်မနေ့ဖြန်ဆိုတဲ့အကြောင်းအရာအဖြစ်ယနေ့ကျွန်တော်အနေနဲ့ဝင်ခဲ့မှာဖြစ်ပါတယ်နော်ယခုယနေ့လဲကျွန်တော်တို့လွတ်လပ်ပေါ်ပါစွာနဲ့ရှောင်လန်းနိုင်မှုအတွက်မနေ့ဖြန်နော်လာမယ့်နေ့ရများစွာရှောင်လန်းနိုင်မှုအတွက်အရေးကြီးတာကသခင်ယေရှုဖြစ်ခရစ်တော်ဖျားနဲ့ကျွန်တော်အထူးတကားရှောက်လန်းမှုအတွက်ယနေ့ယုံကြည်သူတယောက်ချင်းစီတဲ့ကအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းအရာလေးကိုဒီနေ့အားလုံးအစ်တပတ်မှတ်သားကြဖို့ကျွန်တော်နေနဲ့ဒါဥစွာပထမဒါခွန်အားပေးလို့ပါတယ်ဒီနေ့ကျွန်တော်နေနဲ့38ခုမြောက်သောစာလံအပိုင်ငယ်၄ကနေ6ပေါ့နော်ဒီအကြောင်းအရာလေးကိုကျွန်တော်နေနဲ့ဒါဝင်ငါရှင်ချင်းဖြစ်ပါတယ်38ခုမြောက်သောစာလံအပိုင်ငယ်၄မှ6သာဝရဖျား၌မှု့လျော်ခြင်းရှိတော်တဲ့တို့ပြုလင်းစိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်ကိုယ်အမှုအရာကိုသာဝရဖျား၌အပ်လော့ကိုတော်ကိုကိုးစားလို့တို့ပြုလင်းစည်ရင်တော်မူမည်တင်းဤဖြောက်မှတ်ခြင်းအကြောင်းကိုအလင်းကဲ့သို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွန်းတဲ့ရောင်ကြီးကဲ့သို့၎င်းဖော်ပြတော်မူမည်တဲ့နော်ကျနာတော့နှစ်ကပတ်မှာတည်းအတွက်အယောက်ချင်းစီတိုင်းပေါ်တွင်ဘုရားသခင်အစ်တဖန်ကောင်းကြီးမင်္ဂလာများကိုချပေးပါစေ။ဒီနေ့ထောင်ရဘုရားသခင်နဲ့မှု့လျော်ဖို့เนาะဒါဖော်ပြထားခြင်းဖြစ်ပါတယ်ကျွန်တော်တို့အလင်းเนาะဖြောက်မှတ်ခြင်းဆိုတဲ့အရာကိုလည်းเนาะရင်ဝယ်ပိုက်ပြီးတော့ဒါရှောက်လန်းဖို့အတွက်ဘုရားသခင်ကကျွန်တော်တို့ကိုထပ်ဆင့်ဒါဖော်ပြပေးနေတဲ့ကြံပိုက်လည်းဖြစ်ပါတယ်ဒီအရာကိုဥစ္စာပထမကျွန်တော်အနေနဲ့ဒီနှစ်တစ်ကကျွန်တော်မမြင်ရသေးတဲ့နေတည်တွေဖြစ်တယ်เนาะမတွားဘူးရဲ့ကျွန်တော်နေရက်တွေဖြစ်တယ်เนาะကျွန်တော်ဒီမတိရသေးရဲ့နှစ်မတွားဘူးရဲ့နှစ်တွေကိုကျွန်တော်ဘယ်လိုဖြတ်သန်းမလဲเนาะကျွန်တော်ဘယ်လိုရှောက်လန်းမလဲဆိုတော့ယနေ့ကျွန်တော်နေချင်းတဲ့ခါမှာเนาะပုံစံမျိုးမျိုးသဘောထားမျိုးမျိုးเนาะအစီအမံเนาะကျွန်တော်တို့ဒါကျွန်တော်တို့မှာရည်ရွယ်ချက်မျိုးမျိုးပေါ့ခြေကောင်းရှိမှဖြစ်ပါတယ်တူတယောက်ချင်းเนาะအဖွဲလိုက်เนาะအတင်းလိုက်စသဖြင့်เนาะကျွန်တော်တို့ရဲ့ဒါကြည့်ရချက်တွေပန်းနိုင်တဲ့အမျိုးမျိုးရှိပါတယ်။ဒါတွေကိုကျွန်တော်တို့ဘယ်လိုရှောက်လန်းမလဲဆိုတဲ့အခါမှာဥစ္စာပထမနံပါတ်1လွန်ခဲ့သောနှစ်ဟောင်းကိုဘုရားသခင်ကပိုင်တဆိုးမိုးတကယ်သူလာမည့်နှစ်ကိုလည်းဘုရားသခင်ကပိုင်တတယ်ဆိုတာလေးကိုကျွန်တော်အနေနဲ့ပထမအချက်အနေနဲ့စဉ်းကျင်စဉ်းစားဖို့ဝင်ရလိုပါတယ်။ဆိုလိုချင်တာကနော်လွန်ခဲ့တဲ့နှစ်ကိုဘုရားသခင်ကပိုင်တယ်။ယနေ့ကျွန်တော်တို့အစပြုမဲ့နှစ်နေ့ရက်တွေကိုလည်းဘုရားသခင်ပိုင်ဆိုင်တာဆိုတာကိုကျွန်တော်အစ်တစ်ဖန်တတိယအောက်မိတ်ဖို့နော်တတိယစီဖို့အတွက်ကျွန်တော်နေနဲ့အလိုတော်ရှိတာဖြစ်ပါတယ်နော်2021ခုနှစ်ကတော့ကျွန်တော်တို့အားလုံးကြံ့ကြံ့ခံပြီးတော့ဖြတ်သန်းခဲ့ကြပါတယ်2021ခုနှစ်နော်ခက်ခဲခြင်းအရာတွေများစွာရှိပါတယ်နော်အားလုံးလည်းဒါကျေတွန်းပေါ်ပြနေဖို့တော့မလိုတော့ပါဘူးเนาะကျွန်တော်တို့တတိခံချင်းအစည်းအဝေးစသဖြင့်เนาะနှစ်ဟောင်းမှာအကုန်ဆုံးခဲ့တဲ့နေ့ရက်တွေမှာလဲတရားဒေသနာအဖြစ်မျိုးမျိုးကျွန်တော်တို့ကြားသိခဲ့ရပြီဖြစ်ပါတယ်အမှန်တရားရှိတရားဖြစ်ပါတယ်เนาะကျွန်တော်တို့ကြုံဆုံခဲ့တဲ့အရာတွေနှစ်ဟောင်းမှာတကက်ကပ်ဘေးနဲ့ကျွန်တော်ကြုံဆုံခဲ့ရတယ်เนาะနိုင်ငံရေးဘေးနဲ့ကြုံဆုံခဲ့ရတယ်
မိသားစုရဲ့အတီးကျုံဆုံးခဲ့ရတယ်ကျွန်တော်တို့ရက်ရွာတွေเนาะကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေเนาะကျွန်တော်တို့ရဲ့သွေးချင်းတွေစသဖြင့်ကျွန်တော်ပြည်သူပြည်သားတွေဒုက္ခဝေဒနာကြားထဲမှာကျွန်တော်အများကြီးကျွန်တော်တို့တွေ့နေရတယ်ဆိုတော့အကြောင်းအရာကိုကျွန်တော်နောက်20တခုမှပြတ်တန်းခဲ့ရတာဒါအမှန်ဖြစ်ပါတယ်တိုးတော်များလည်းဒီလိုခံစားရတဲ့ကြားထဲမှာเนาะဖျားသခင်ကာကွယ်ခြင်းကောင်းမြတ်ခြ
ြင်းမယ်ဆိုလို့ရှိရင်တော့အံ့ဩခြင်းအရာနဲ့ဒါပြည့်နေနေတယ်ဆိုတဲ့အရာလေးကိုလည်းကျွန်တော်တို့ဒါအတိတ်ပဲဒါစင်ကျင်မိဖို့လိုပါတယ်เนาะစင်ကျင်တက်ဖို့လည်းလိုပါတယ်ဆိုလိုချင်တာကယနေ့ပျက်စီးခြင်းအရာထဲမှာလည်းเนาะများစွာပျက်စီးခြင်းမှုပျက်စီးသွားနိုင်မှုအကြောင်းအရာတွေများစွာရှိပါတယ်ကျွန်တော်တို့တက်တာပါလေဖုသဖြင့်မြမပြည်သူပြည်သားတွေကြုံခဲ့တဲ့နှစ်တို့တော့ညာလေဖျားသခင်ကအကောင်းဆုံးဖြစ်ကျွန်တော်တို့ခက်ခဲကြကားနေပြီပေါ့နော်အတက်နိုင်ဆုံးပေါ့နော်အနည်းဆုံးအခက်ခဲကိုအနည်းဆုံးဖျားသခင်ကကွယ်ကာခဲ့တယ်လှုပ်ဆောင်ခဲ့တယ်ဆိုတာတက်တည်ဖြစ်ပါတယ်ဒီရအတွက်လည်းကျွန်တော်တို့ကျေးဇူးတော်ကိုချီးမွမ်းဖို့ဘာမှကျွန်တော်တို့ဒါအတိတ်တဖန်လာမဲ့နေ့အတွက်အတွက်လည်းကျွန်တော်အကောင်းဆုံးအသက်ရှင်ဖို့နော်မျှော်လင့်ခြင်းနဲ့အသက်ရှင်ဖျားသခင်ကျွန်တော်တို့အလိုရှိအလိုတော်ရှိတယ်ဆိုတာကိုကျွန်တော်တို့တက်တည်တရားမှုဖြစ်လို့ပါတယ်နှစ်ဟောင်းမှာဖျားသခင်ကွယ်ကာတယ်လို့နှစ်တင်မှာလည်းဖျားသခင်ကကျွန်တော်တို့ကွယ်ကာမယ်ဆိုတာလေးကိုဒါပထမအချက်အနေနဲ့ဒီနေ့ကျွန်တော်အနေနဲ့ခွန်အားပေးလို့ပါတယ်။နောက်ဒုတိယအချက်အနေနဲ့တော့နော်။လာမယ့်နှစ်တွေမှာတဲ့ဒုက္ခနဲ့ဒုက္ခလည်းရောပြွန်နေမှာဖြစ်ပါတယ်နော်။ကျွန်တော်တို့ခုနှစ်တွေမှာလည်းနော်ဒုက္ခလည်းရှိနေတယ်လို့ကျွန်တော်တို့နော်ဒုက္ခနော်ကောင်းမှုတွေလည်းနော်ပျော်ရွှင်စရာလည်းကြုံဆုံရမှာဖြစ်ပါတယ်။ဒီရလေးကိုကျွန်တော်တို့လည်းသိတာသတိရစေဖို့လူသားတွေနေနေတော့ယနေ့ကျွန်တော်တို့ဖြစ်ချင်တာကတော့เนาะအောင်မြင်မယ်ပျော်ရွှင်မယ်เนาะကောင်းစားမယ်เนาะစီးပွားရေးလုပ်ရင်စီးပွားရေးအောင်မြင်မယ်နိုင်ငံရေးเนาะအခင်းကျင်းနေလေเนาะတာယာဝပြောမယ်အားလုံးအဆင်ပြေမယ်မိသားစုလည်းကျန်းမာမယ်เนาะကျွန်တော်တို့လုပ်ငန်းကိုင်ငံလည်းတဖြည်းဖြည်းတိုးတက်အောင်မြင်မယ်ဒါတော့ကျွန်တော်တို့ရဲ့ဒါလိုအပ်ချက်เนาะကျွန်တော်တို့ရဲ့လိုအင်ပေါ့လူသားတိုင်းရဲ့ဒါလိုအင်ဖြစ်ပါတယ်ကျွန်တော်လည်းဒါဒီဘဝကိုဖြစ်ချင်တယ်နော်လူသားဖြစ်ချင်ဒါပေမဲ့ယနေ့ကျွန်တော်တို့ကကဘာကြီးမှာနော်လောကကဘာကြီးမှာဖြတ်တန်းတဲ့အခါမှာယနေ့ထိတိုင်အောင်ယနေ့ကျွန်တော်တို့ရှိတဲ့အသက်အရွယ်ကိုဖျားသခင်ပြင်ဆင်ပေးပြီးရှိပါတယ်နော်ကျွန်တော်တို့မှာအတွေ့အကြုံတွေများစွာရှိပါတယ်တက်60ကျော်လီကနော်60 260အသက်50ကျော်က250စသဖြင့်ပေါ့နော်40ကျော်က240 30ကျော်က230ကျော်စသဖြင့်ကျွန်တော်တို့နှစ်တိုင်းကျော်ရပါတယ်ကျွန်တော်ကျော်တဲ့အခါမှာလည်းနော်ကောင်းမှုမကောင်းမှုနော်ဒါဒုက္ခဒုက္ခဆက်စပ်ပြီးကျွန်တော်ကြုံတွေ့နေရတာเนาะဒွန်တွေ့ပြီးကြုံတွေ့နေရတာဆိုတာကျွန်တော်တွေ့ခဲ့ရဖြစ်ပါတယ်ဆိုလိုတော့ဆိုတော့ယနေ့ကျွန်တော်ဘဝအတ္တတာမှာလေလာမဲ့အချိန်မှာလေเนาะဒုက္ခဒုက္ခကတော့ကျွန်တော်တို့ရှိနေမှာဖြစ်ပါတယ်ဒီခြားထဲမှာကျွန်တော်တို့ကဘယ်လိုလျှောက်နိုင်မလဲเนาะဆိုတဲ့အခါမှာယနေ့ဘဝဆိုတာကတော့ကျွန်တော်ပန်းကင်းလန်းကြီးပဲတော့မဟုတ်ဘူးဆိုတာအာလုံးတူကပ်ပြီเนาะကျွန်တော်ဒုက္ခရှိသလိုပျော်ရွှင်ခြင်းခါမှာလေကျွန်တော်ကြုံမှာဖြစ်ပါတယ်เนาะဒီဒုက္ခတွေကိုကျွန်တော်ရှောင်ထွက်ပြီးတော့လေအကောင်းဆုံးအရာကြအားဖြင့်လေကျွန်တော်ရှောက်လန်းမှုအတွက်ဒါเนาะဖျားသခင်အလိုတော်မရှိပါဘူးတခါလေကြာကျွန်တော်ဒုက္ခထဲမှာဖြစ်တဲ့အခါမှာလေဒီနေ့ဖျားသခင်ကကျွန်တော်ဒီဒုက္ခထဲမှာဖျားသခင်ကဘာကိုကျွန်တော်တို့ကိုပြင်ဆင်ပေးထားလဲเนาะကျွန်တော်ရင့်ချက်ဖို့အတ္တတာလားเนาะသူတစ်ပါးကိုကျွန်တော်နားလည်ပေးဖို့အတ္တတာလားเนาะစသဖြင့်ဖျားသခင်ကကျွန်တော်တို့ကိုစံသက်တဲ့အခါလေရှိတယ်ဆိုတာလေးကိုကျွန်တော်နေနဲ့ဒါဝင်ငါပြစီเนาะဒုက္ခကြုံတဲ့အခါမှာလေကျွန်တော်ကြက်ကြက်ခံပြီးတော့ဖျားနဲ့ဆုတောင်းပါထနာပြုရင်းเนาะဒီဒုက္ခကြားထဲမှာဖျားသခင်ကကျွန်တော်တို့ကိုဘာကိုပေါ်ပြပြီးနေတာလေเนาะဖျားသခင်ဘာလို့ရှိလို့လူတော်ရှိတာလဲစသဖြင့်ပေါ့เนาะကျွန်တော်တို့ရဲ့ယနေ့တဦးတယောက်ချင်းစီတိုင်းမှာအခက်ခဲတွေကြုံတဲ့အခါမှာယနေ့ဖျားသခင်ကိုကျွန်တော်တို့ဆုတောင်းရင်းနဲ့ဖျားသခင်စီမှာကျွန်တော်တို့เนาะမေခွန်မေးပြီးတော့ကျွန်တော်အဖြေရှာဖို့လဲအမှန်တမ်းမှယကြည်ပါတယ်เนาะကျွန်တော်တို့ရဲ့ဒီအသက်ပညာတွေပေါ်မှာမေခွန်တွေကျွန်တော်တို့ဖြေကျွန်တော်တို့ရဲ့အုံနောက်မှာရှိတဲ့အရာနဲ့မေခွန်တွေကိုဖြေမဲ့အစားပေါ့เนาะဖျားသခင်ကိုဦးစားပထမကျွန်တော်တို့เนาะချင်းကပ်ပြီးတော့ယနေ့ကျွန်တော်တို့ကြုံရတဲ့အခါကဏ္ဍဘာကြောင့်လဲเนาะဆူတောင်းဖို့အင်မတန်မှယကြည်ပါလေယနေ့ကျွန်တော်ကြုံဆုံးရတဲ့အရာဘယ်လိုဖြစ်တတ်ရင်ကောင်းမလဲဆိုပြီးတော့နှစ်တက်ပါလေအဖဖျားနဲ့ကျွန်တော်တို့တိုင်ပင်တက်ဖို့ဒါအင်မတန်မှယကြည်တယ်ဆိုတဲ့အကြောင်းအရာလေးကိုလည်းဒါကျွန်တော်တို့ဒါဒုတိယအချက်မှာဝင်ငှလို့ပါလေเนาะဖျားသခင်နဲ့ကျွန်တော်ဖြတ်တန်းမယ်ဆိုလို့ရှိရင်เนาะဒုက္ခကြောက်တဲ့အချိန်မှာလည်းဒုက္ခဖြစ်လာမှာဖြစ်ပါလေเนาะအမင်္ဂလာကြုံတဲ့အခါမှာလည်းမင်္ဂလာဖြစ်လာမှာဖြစ်ပါဆုံးရှုံးမှုကြီးကြုံလာတဲ့အခါမှာလေအောင်မြင်မှုကြီးဖြစ်လာမယ်ဆိုတာကိုယနေ့ဖျားသခင်အားဖြင့်သခင်ယေရှုခရစ်တော်အားဖြင့်ယနေ့ကျွန်တော်တို့တက်တည်ရှိပါတယ်
ထုတ်တော့ကြောင်းဒီနေ့ကျွန်တော်နှစ်သစ်မှာဒီနေ့လာမယ့်နေ့ရမှာကျွန်တော်ဘယ်လိုကြုံမလဲမသိဘူးเนาะမနေ့ဖြစ်ကျွန်တော်ဘယ်လိုကြုံမလဲမသိဘူးเนาะအထူးသဖြင့်ကျွန်တော်နှစ်သစ်မှာဆိုလို့ရှိရင်เนาะကျွန်တော်တိုင်းနိုင်ငံလုံးနှိပါစသဖြင့်เนาะမနေ့ပိုင်းမိပြတ်တယ်စသဖြင့်ကျွန်တော်ဒါတွေကကြုံဆုံးရတဲ့ຢာတွေပေါ့နော်ကြိုတင်မသိရတဲ့ຢာတွေမြန်မာပြည်သူပြည်သားတွေအထူးသဖြင့်ဆိုတော့ကျွန်တော်ရင်လို့ကျွန်တော်တို့ဘုရားခင်နဲ့အတူရှောက်လန်းဗုဒ္ဓအင်မတန်မှယေကြည်တယ်ဘုရားယုံကြည်သူတွေဖြစ်တဲ့အတွက်ဒီနေ့ဘုရားကိုကျွန်တော်တို့ဖတ်တွေ့ထားမှာပဲဒါအဆင်ပြေမှာဖြစ်တယ်ဒီနေ့ကျွန်တော်ဘုရားကိုဖတ်တွေ့ကြရအောင်နော်ဘုရားနဲ့ပဲကျွန်တော်တို့ဒါအတူရှောက်လန်းကြရအောင်ဆုတောင်းခြင်းနဲ့နော်တခုကြုံပြီဆိုရင်ဘုရားကိုပဲကျွန်တော်တို့ဥရောပထမဘုရားကိုကျွန်တော်တို့မေကုံမေးပြီးတော့ဘုရားကိုရှိမှာပဲကျွန်တော်ဆုတောင်းပြီးတော့အပြေရှာပြီးတော့ဥရောပထမချောက်လန်းကြပါစို့လို့ကျွန်တော်လည်းဒီဒုတိယအချက်အားဖြင့်ကျွန်တော်ဖော်ပြလိုချင်ဖြစ်ပါတယ်တတိယအချက်အနေနဲ့တော့ကျွန်တော်အနာဂတ်တုံးမှုနှစ်တစ်အတွက်လိုအပ်သောခွန်အားကိုတဲ့နော်ဖျားသခင်ကပေးပါလိမ့်မယ်တဲ့နော်ကျွန်တော်တို့ဒါမနေ့ဖြစ်နေ့အတွက်ပေါ့နော်လာမယ့်နေ့အတွက်ကျွန်တော်တို့မှာလိုအပ်တဲ့ခွန်အားတွေကိုဖျားသခင်ကကျွန်တော်တို့ပေးမှာဖြစ်တယ်နော်ဆိုတာလေးကိုကျွန်တော်ယုံကြည်ဖို့ဒါလိုပါလေနော်ကျွန်တော်တို့မှာလိုအပ်တဲ့အရာတွေပူပင်တော့ကတော့ယောက်ျားကတော့အမှန်ပါပဲပေါ့နော်မနေ့ဖြစ်ရင်ငါကရှောက်လမ်းပြီးနေ့ရက်ဒီကကောင်းတဲ့သတင်းနော်မကောင်းတဲ့သတင်းစသဖြင့်များများကြုံနေရကြားနေရသလိုပဲဒီနေ့ကျွန်တော်တို့ရဲ့ဒါဝင်တော့ဝင်ပိုးတွေရောကျွန်တော်တို့တော့မထမ်းနိုင်တဲ့အရာတွေလည်းဘုရားသခင်ကထမ်းဖို့အတွက်ဘုရားသခင်ကျွန်တော်တို့ကိုကောင်းကြီးမင်္ဂလာပေးဖို့အတွက်နော်ဘုရားသခင်ကျွန်တော်တို့နော်စိတ်ပြတ်ဝမ်းနေခြင်းကနေပြီးတော့ကျွန်တော်ဖြစ်သိချင်းပေးဖို့အတွက်ဘုရားအထူးရှိရယ်ဆိုတာလေးကိုလည်းဒါကျွန်တော်တို့သတိရစီခြင်းပါတယ်နော်ကျွန်တော်တို့ဒီခါလေးကြတော့ကျွန်တော်တို့မမြင်မတွေ့ပြင်းပြီးတဲ့နောက်မနေ့ဖြစ်ရအတွက်လာမယ့်နေ့ရအတွက်တွေးပြီးတော့စိတ်ပူပန်တဲ့ညီကောင်မောင်တို့တွေရှိလို့ရှင်လည်းယနေ့ဒါနော်အများကြီးကျွန်တော်တို့တွေးပြီးတော့ဝမ်းနေစရာနော်ပူဆွေးစရာမထားဖို့ကျွန်တော်လည်းဒါခွန်အားပေးလိုပါတယ်ယနေ့ဖျားသခင်ကကျွန်တော်တို့နော်လာမယ့်အချိန်မှာအတွက်လည်းနော်ကျွန်တော်တို့ထားနိုင်မဲ့ဝင်ကျွန်တော်တို့ကိုကယ်နိုင်မဲ့ဒါအခက်အခဲတွေကိုဖြေရှင်းပေးနိုင်မယ်ဆိုတာလေးပဲကျွန်တော်ယုံကြည်ခြင်းကိုထားဖို့ကျွန်တော်လည်းခွန်အားပေးပြစီเนาะဒီနေရာမှာအာဗြဟံသက်တာနဲ့ထုံငုံကြည့်မယ်ဆိုလို့ချင်းယုံကြည်ခြင်းဒီမမြင်ရသေးတော့အရာတို့ကိုမျက်မှောက်ပြုခြင်းအရာဖြစ်တယ်ကျွန်တော်ယုံကြည်နေလာမယ့်နေ့အတွက်ကယုံကြည်ခြင်းကိုထားဖို့အင်မတန်မှအရေးကြီးပါကျွန်တော်ယနေ့ဘာယုံကြည်နေလဲเนาะမိသားစုအဆင်ပြေဖို့ကျွန်တော်ယုံကြည်နေလားเนาะကျွန်တော်စာဝင်နေခက်ခဲနေလို့ဒီစာဝင်နေရေးအတွက်စိတ်ပူနေလားလာမယ့်နေ့အတွက်ယုံကြည်ခြင်းကိုကျွန်တော်တို့နော်ရှောက်လန်းမှုယုံကြည်ခြင်းနဲ့ရှောက်လန်းမှုလို့ပါတယ်ကျွန်တော်တို့ရဲ့စာဝတ်နေရေးခက်ခဲကိုဖြေရှင်းပေးမယ့်အဖဖရားရှိပါတယ်နော်ကျွန်တော်မိသားစုမှာကျမ်းမာရေးအခြေအနေခက်ခဲနေလားနော်ကျွန်တော်ဖရားသခင်ကိုအားဖြင့်ယုံကြည်ခြင်းအားဖြင့်ရှောက်လန်းမှုဒါဖရားသခင်အလိုတော်ရှိတာဖြစ်ပါတယ်နော်ကျွန်တော်ပဲတခြားတော့နိုင်ငံရေးမြန်မာပြည်အတွက်စိတ်ပူနေကြလားနော်ပဝင်းကျင်အတွက်ကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေအတွက်နော်ပြီးခဲ့တဲ့အချိန်ကကြုံဆုံခဲ့ရတာတွေမြင်တွေ့ပြီးကျွန်တော်ထိတ်လန့်တုန်လှုပ်ပြီးတော့လာမယ့်နေ့ရက်အတွက်မမြင်နေ့မမြင်ရသေးသောနေ့ရက်အတွက်ကျွန်တော်စိုးရင်ပူပင်တော့ကရောက်နေကြတာယနေ့ယုံကြည်သူတွေမျှော်လင့်ဖို့ဒါအင်မတန်မှယေကြည်တယ်ကျွန်တော်နော်ယုံကြည်ခြင်းအဖြစ်မျှော်လင့်တော့အရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်တဲ့နော်အာဗြဟံသက်တာမှာလည်းဘုရားသခင်ကယုံကြည်တဲ့အခါမှာနော်ဘုရားသခင်စေခိုင်းတဲ့အခါမှာတော်တော့စသဖြင့်เนาะဘုရားသခင်စေခိုင်းတဲ့အခါမှာသူဘုရားသခင်စေခိုင်းတဲ့အရာတိုင်းကိုသူ့အနေနဲ့လှုပ်ဆောင်တာကိုကျွန်တော်ယနေ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်เนาะဒါလွန်ခဲ့တော့နှစ်ပေါင်းများစွာကယနေ့ယုံကြည်ခြင်းဆိုတဲ့တက်တာမှာမမြင်ရသေးဘူးမတွေ့ရသေးဘူးเนาะကျွန်တော်ဘာမှမမြင်ရသေးဘူးမတွေ့ရသေးပါဘူးဘုရားသခင်ကကျွန်တော်ဖော်ပြနေတယ်ဘုရားသခင်စေခိုင်းနေတယ်ဆိုတော့ကျွန်တော်သေချာသိပြီဆိုလို့ရှိရင်เนาะမဖြစ်နိုင်ဘူးဆိုတာတွေကိုကျွန်တော်ဘေးကိုချိတ်လိုက်ပါဖျားသခင်ပေါ်ပြပြီဆိုကျွန်တော်လှုပ်တာလှုပ်ပါเนาะဖျားသခင်ကျွန်တော်တို့ကိုစေခိုင်းပြီဆိုသွားတာသွားပါเนาะဖျားသခင်ကျွန်တော်အောင်မြင်ခြင်းကိုပြီးမှာဖြစ်ပါတယ်အာဗြဟံသက်တာเนาะတခါမှမရောက်ဘူးတဲ့နေပဲသွားဆိုသူသွားပါတယ်เนาะဖျားသခင်ဒီကြားထဲမှာလဲသွားတဲ့အခါမှာချက်ချင်းကြီးကောင်းကြီးမင်္ဂလာဆိုတာကဖြစ်လာတာတော့မဟုတ်ပါဘူးယနေ့ယုံကြည်သူတွေကျွန်တော်အနေနဲ့ဒါခွန်အားပေးလို့ခြင်းဖြစ်ပါတယ်ရှောင်းလန်းတဲ့သက်တာမှာလဲဘဝမှာခက်ခဲတွေကြုံနေเนาะအာဗြဟံသက်တာမှာလဲကြားထဲမှာသွားတဲ့အခါမှာခက်ခဲခြင်းများစွာသူကြုံရပါတယ်တပါးသောဖျားတွေတော့ကိုကိုရဲလူတွေကြားထဲမှာရောက်ပါတယ်ဒီလိုအချိန်မှာလဲသူများတွေအမှားယွန်းကြတယ်နော်မှားယွန်းတယ်တပါးသောဖျားကိုနောက်လိုက်တယ်တပါးသောဖျားကြားထဲမှာရောက်သူဒီကြားထဲမှာနေတယ်သူကနော်သူဖြောက်မှတ်ခြင်းနဲ့သူခြောက်လမ်းပါတယ်နော်ဆိုလိုချင်တာကယနေ့ကျွန်တော်တို့ဖျားသခင်ယုံကြည်သူတွေဖြစ်တဲ့အတွက်ကျွန်တော်ခြောက်လမ်းတဲ့အခါမှာလဲနော်ဖျားသခင်ယုံကြည်ခြင်းနဲ့ခြောက်လမ်းတဲ့အခါမှာလဲကျွန်တော်တို့ကိုချက်ချင်းကောင်းကြီးမင်္ဂလာနော်ဒါကောင်းကြီးမင်္ဂလာတွေနော်အောင်မြင်ခြင်းရတယ်ချက်ချင်းကျွန်တော်ရောက်လာခြင်းနဲ့ရောက်လာမယ်
Yau mala di bu solo shi ne, cina ro sabi lo shanglan ne akama. Tama dia ne shanglan bu, cina kuna jana kapi go babi, jana adin. Tama dia ne jo shanglan bu, no? Ma do yari, matriya do duri shanglan ne akama, cina ro matriya do abin shanglan bu dari. Ima dama yiji bare, no? Jara ma piyata kina cina ro maton de ni le. No? Ta piyau ma jindi ya, te sashi jindi ya, no? Ta jesun ta di. ခါကျညတတိလဲလို့ပါတယ်เนาะတတိကျွန်တော်ပြောရဲဆိုရဲဘူးเนาะကျွန်တော်ရှောက်လန်းရဲဘူးတရားတွေကကျွန်တော်တို့ဖျားနေတူကျွန်တော်ရှောက်လန်းမှာဒါကျွန်တော်လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ယနေ့ခေတ်ကာလကြီးကကျွန်တော်တို့ဘာရှိတဲ့အတိညာနေเนาะကျွန်တော်တို့ရှိမှာရှိတဲ့ဒါပညာတွေကကျွန်တော်တို့ဒီအရာတွေမလှုပ်ဆောင်နိုင်ပါဘူးယနေ့ခေတ်ကာကျွန်တော်တို့ငှဲ့ရတယ်ပတ်ဝန်းကျင်ငှဲ့ရတယ်မိသား
ဖျားသခင်သူပါရှိတာမယ်ဆိုလို့ရှိရင်ကျွန်တော်တို့เนาะဒါမန်တရားအတွက်เนาะဒါဆိုလို့ရှိရင်တစ္ဆာရှိဖို့အတွက်เนาะဖြောက်မခြင်းတရားအတွက်ကျွန်တော်လှုပ်ဆောင်နိုင်လားမလှုပ်ဆောင်နိုင်လားမယ်เนาะကျွန်တော်ပြောရဲလားမယ်ကျွန်တော်တို့เนาะနေတက်လားမယ်စသဖြင့်ဖျားသခင်ကျွန်တော်တို့ကိုလှုပ်ဆောင်နိုင်ဖို့အတွက်ဒါခွန်အားတွေကိုပေးမယ်ဖြစ်ပါတယ်ဆိုလို့ကျွန်တော်ယနေ့ကျွန်တော်ဖျားနဲ့အတူလ
ta ima dama kakhe me ya no mai sui kaung ji mingla pe khe bi bi a lo pai sai mu ni pe de de ke o chano lo ma phit nai ne a ya kaung ji u le pe de no ta di kaung ji u le bian dau ne phya thi san tat da bu jan dau ne kha ma du kham ya no ima dama kakhe kakhe ta ma bian phya wa pe nai ne phya ga anything phya ga a lo phit de so tu ti de kha ma no phya o tu bian mi lo pe de kha ma phya thi ya no chano lo kaung ji yi twat nai ne kaung ji mingla no lu myo de ga ro ya pha ကျွန်တော်ယနေ့တိုင်အောင်ကျွန်တော်ပြောနေရတာဖြစ်တယ်ဆိုလိုချင်တဲ့ကယနေ့ကျွန်တော်တို့ကျုံတို့ကျွန်တော်ဘွားမှာအကောင်းကြီးမင်္ဂလာကိုကျွန်တော်လူချင်းတဲ့အခါမှာချက်ချင်းရလာတဲ့အခိုက်အတန့်ရှိတဲ့ခါလေးကြတော့ကျွန်တော်တို့နော်ဆောင်းရပါတယ်တခါလေးကြတော့ကျွန်တော်ခက်ခဲချင်းရတယ်ဖြတ်တန်းရပါတယ်နော်မတရားမှုတွေကြားထဲမှာကျွန်တော်ရှောက်ရတဲ့အခါနော်ကျွန်တော်ဒီမဖြောင့်မတ်လူတွေကြားထဲမှာရှောက်
ဒါအရေးကြီးပါတယ်နံပါတ်1ချက်နောက်တစ်ချက်ကကျွန်တော်တို့ကောင်းကြီးမင်္ဂလာပေးပြီဆိုလို့ရှိရင်ကျွန်တော်ဖျားသခင်ကစမ်းသတ်တတ်ပါတယ်မိတ်ဆွေကျွန်တော်တို့ကိုစမ်းသတ်တယ်ဖျားသခင်ကဘယ်လိုစမ်းသတ်မလဲကျွန်တော်တို့ရှိတဲ့အတ္တတောင်းတဲ့တောင်မတူပါဘူးကျွန်တော်ဉာဏ်ပညာပေးထားလဲကျွန်တော်ဉာဏ်ပညာကိုဖျားသခင်ကပြန်လဲစမ်းစစ်တတ်ပါတယ်ကျွန်တော်တို့ကောင်းကြီးမင်္ဂလာပေးနေဒီကောင်းကြီးမင်္ဂလာကိုဖျားသခင်ပြန်လဲစမ်းစစ်တတ်ပါတယ်မိတ်ဆွေနော်ဒီအချိန်မှာကျွန်တော်တို့စမ်းစစ်အခါမှာလဲကျွန်တော်တို့ရဲ့စိတ်နှလုံးကအာဗြဟံကဲ့သို့ကျွန်တော်တို့ရှောက်လန်းနိုင်ဖို့ဘုရားသခင်နဲ့အတူရှောက်လန်းနိုင်ဖို့ဘုရားအလိုတော်ရှိတာဖြစ်ပါတယ်ဆိုလိုချင်တာအရင်နေ့ကျွန်တော်တို့ဒီလူကဲ့သို့ဘုရားရဲ့ငန်းတော်ကိုကျွန်တော်နားလည်ဖို့နှစ်တက်ပါနော်ကျွန်တော်တို့အကောင်းဆုံးရှောက်လန်းတတ်ဖို့ကျွန်တော်နေတာတတိယအချက်နေနဲ့နော်ကျွန်တော်ခွန်အားပေးလို့ခြင်းဖြစ်ပါတယ်နောက်ဆုံးအချက်ကတော့ကျွန်တော်တို့အနာဂတ်ကိုလည်းဘုရားသခင်ကနော်ချုပ်ကန်ထားတယ်နော်ခရစ်တော်ကိုယုံကြည်ခြင်းအားနော်အနာဂတ်ကိုလည်းချုပ်ကန်ထားတယ်နော်ခရစ်ယာန်တို့ဒီနော်ယုံကြည်ခြင်းကိုလွှဲထားဖို့လိုပါလိမ့်မယ်ကျွန်တော်နာမည်နှစ်ရက်ကိုလည်းဘုရားသခင်ကနော်ပိုင်တယ်ဆိုတယ်နော်ကျွန်တော်လည်းဆိုလိုခြင်းဖြစ်ပါတယ်ဘုရားသခင်ကနာမည်နှစ်ရက်မှာလည်းအားလုံးကိုဘုရားသခင်ကဒါပိုင်တယ်နာမည်နှစ်ရက်ကိုလည်းဘုရားသခင်ကနော်အားလုံးကိုချုပ်ကန်ထားတယ်ဆိုတဲ့အကြောင်းအရာလေးကိုယနေ့ကျွန်တော်တို့ဒီမှာသတိရဖို့ဒါအမှန်တမ်းအရေးကြီးပါတယ်တမန်တော်တွေကနော်ဂါလိလဲအိုင်မှာမုန်တိုင်းကျတဲ့အခါမှာဒါသူတို့ကြောက်လန့်ကြပါဒီချိန်မှာပဲဘုရားသခင်ကညီပေါ်မှာလမ်းလျှောက်လာပြီးတော့မုံတိုင်းကိုငိမ့်စေခဲ့တယ်ဆိုတာကိုကျွန်တော်ကျမ်းစာမှာဖော်ပြထားခြင်းကိုကျွန်တော်တို့သိရမှာဖြစ်ပါတယ်เนาะနောက်တစ်ချက်ကဆိုရင်ကားတိုင်းပေါ်မှာဝေဒနာခံစားတဲ့အခါမှာလည်းเนาะနာကျင်ခြင်းဝေဒနာခံစားတဲ့အချိန်မှာလည်းเนาะဘေးနားမှာเนาะတခုကြီးနဲ့เนาะဒါဓမြเนาะစသဖြင့်เนาะကားတိုင်းညာဘက်မယ်ဘက်မှာအတူရှိတယ်ဆိုတော့ကျွန်တော်တို့သိရမှာဖြစ်ပါဒီချိန်ညာမှာပဲဘုရားသခင်ကိုလက်ခံတဲ့သူရဲ့သူ့ကိုတော့ဂရီးပေးခဲ့ပါတယ်ပရာဟိသူ့ဘုံမှာမင်းနဲ့ငါယနေ့အတူရှိမယ်ဆိုပြီးတော့ဂရီးကိုပေးခဲ့တယ်ဆိုတာကျွန်တော်ပြအောင်ရှိပါဆိုလိုချင်တာကယနေ့ကျွန်တော်ဝေဒနာခံစားရတဲ့အခါမှာလည်းဘုရားသခင်ကကျွန်တော်ကိုကျွန်တော်နဲ့အတူရှိတယ်เนาะခုနမုံတိုင်းနေကြောက်ရောက်တဲ့အခါမှာလည်းเนาะကြောက်လန့်ခြင်းနေကြုံတဲ့အခါမှာလည်းဘုရားကကျွန်တော်နဲ့အတူရှိတယ်ဆိုတဲ့အကြောင်းအရာယနေ့เนาะဝေဒနာတွေခံစားရတဲ့အခါမှာလည်းဘုရားသခင်ကကျွန်တော်နဲ့အတူရှိတယ်ဆိုတာလေးကိုကျွန်တော်နဲ့ယုံကြည်စေချင်ပါတယ်နောက်ဆုံးအချက်နေတယ်เนาะကျွန်တော်
ဖျားသခင်အသေးခံတော်မူပြီးတမန်တော်တွေเนาะစုဝေးတယ်เนาะစုဝေးတဲ့အချိန်မှာလဲသူတို့เนาะအိမ်ကြီးမှာသူတို့စုဝေးပြီးတော့ဒါစုတောင်းခြင်းတွေပြုလုပ်ကြတယ်ဒီအချိန်မှာပဲဖာဖျားသခင်ကเนาะကိုယ်ရောင်ထင်ပြီးတော့ဒါဒီကြားထဲမှာရောက်ရှိလာပါတယ်เนาะရောက်ရှိနေမှာသူတို့ကြောက်ရွံ့ကြတယ်เนาะဒီအချိန်မှာဆိုလိုချင်တာမကြောက်နဲ့မင်းတို့နဲ့ငါတို့ရှိတယ်ဆိုပြီးတော့เนาะဖျားသခင်ဆိုလိုချင်တာကဒီကြောက်ရွံ့တဲ့အခါမှာလဲဖျားသခင်ကเนาะအတူတကွရှိတယ်ဆိုတာကိုဒါပေါ်ပြနေခြင်းဖြစ်ပါတယ်เนาะဒီနေ့ကျွန်တော်တို့တက်တာမှာနာမည်နေ့အစ်စ်ပါလေเนาะကျွန်တော်တို့ကြုံဆုံတဲ့အရာပါလေကျွန်တော်ခက်ခဲခြင်းနေကြုံဆုံတဲ့အခါမှာเนาะကျွန်တော်ကြောက်လန့်ခြင်းနေကြုံတဲ့အခါမှာဖះအတူရှိပါတယ်เนาะကြောက်လန့်ခြင်းကြုံတဲ့အခါမှာလည်းဖះကျွန်တော်နဲ့အတူရှိတယ်เนาะနာကျင်ခြင်းဝေဒနာကျွန်တော်တို့ခံစားရတဲ့အချိန်မှာလည်းဖះသခင်ကကျွန်တော်နဲ့အတူရှိတယ်เนาะကျွန်တော်တို့ခက်ခဲခြင်းเนาะပြဿနာအတိုင်းမှာအဖဖះနဲ့ကျွန်တော်အတူဖြည့်ရှင်းတတ်ဖို့ဒီနေ့ကျွန်တော်တို့ရဲ့ကြုံဆုံရတဲ့အရာတစ်ခုတိုင်းမှာအဖဖျားနဲ့ကျွန်တော်အတူရှောက်လန်းတက်ဖို့เนาะပျော်ရွှင်ရတဲ့နေ့ကျေးဇူးတော်ချီးမွမ်းရတဲ့အခါတိုင်းမှာလည်းအဖဖျားနဲ့အတူကျွန်တော်ရှောက်လန်းတက်ဖို့ဆိုတဲ့အကြောင်းအရာအဖြစ်ယနေ့ကျွန်တော်မျက်တက်မှာကျွန်တော်နေနဲ့တိုက်တွန်းခွာပေးလိုပါတယ်ယနေ့ကျမ်းသာသူယုံကြည်သူဓမ္မမိတ်ဆွေအားလုံးအပေါ်မှာအဖဖျားသခင်ထံမှလာသောငြိမ်သက်ခြင်းကောင်းကြီးမင်္ဂလာများအတိတ်တိုင်းရရှိပိုင်ဆိုင်နေပါစေလို့ကျွန်တော်နေနဲ့ဆုတောင်းမေတ္တာပို့သရင်အားလုံးအပေါ်မှာဖာဖျားသခင်ကောင်းကြီးပြပါစေ။အာမင်။